အဓိကအခုဆိုရင်ကျွန်တ uh, uh, ော်တို့မတန်ဆွမ်းဖွဲ့တွေကအဲအဓိကကတော့ညီမနိုင်ငံမတန်ဆွမ်းလူညာရှစ်ဆောက်ဖွဲ့ကဘဲယုံစံပြဘဲယုံရှစ်ယုံတင်ထားတယ်ပြောတယ်အဲ့တော့လောက်ပိတ်ဆုံး UEC ရွေးကောက်ပွဲပြည်တော်စုရွေးကောက်ပွဲကော်မရှင်အစည်းအဝေးမှာမတန်ဆွမ်းလူတွေတော်စံပြဘဲယုံ၅ယုံလုပ်မယ်လို့ပြောတယ်တနင်္ဂနွေအတိုင်းသားဆိုအရင်တည်းတယ်ကျွန်တော်တို့ညီမနိုင်ငံကမတကောင်ဆင်းရောက်ဆိုရင်မတန်ဆွမ်းကနှစ်တရဘ၃တန်း23သိရှိတယ်ပေါ့ ဒါတူတချို့မရတဲ့ data တွေပါရရဆိုရင် WHO ကတော့ခံမထားတာတော့10%လောက်ရှိတယ်သူခံမထားတယ်အဲ့တော့ဒီတိုင်းငံတော်အတိုင်းသားတဲ့ခုနတိတိတမ္ပသုံးတယ်မင်းစဉ်းစားကြည့်စံပြမဲယုံ၅ယုံဆိုတာဘယ်လို့မှမလုံလောက်နိုင်ဘူးအဲ့တော့ခုနကလူကျွန်တော်တို့ပြောတော့ပြောတယ်သူအစတွေကတချို့ဟာတွေဒီ implementation ပေါ်အကောင့်ထဲပေါ်တဲ့အခါမှာဥပဒေတွေမှာပိုင်အောင်လက်ကျွန်တော်တို့ကမပြီးသေးဘူးအကောင့်ထဲပေါ်တဲ့အခါမှာဒီ budget ควอ우เรအခါပါလေကျွန်တော်တို့တတ်တတ်စဉ်းစားပါပဲဒါပေါ့နော်ဒါအောင်အထူးအခွင့်အရေးနဲ့စဉ်းစားလာမှုတန်းတူအခွင့်အရေးရကျွန်တော်တို့စဉ်းစားပါပဲတက်ကြီးရွယ်ဝတွေအတွက်စဉ်းစားပါပဲနောက်ကျူတေဘဲဟိုဆေးုံတောက်ောက်မှုအတွက်ပေါ့နော်ဒီရတဲ့အဲ့လိုမျိုးပေါ့နော်ဒါဘယ်လိုအကောင့်ထဲဖော်မလဲဆိုတဲ့စီမံခန့်ခွဲမှုကိုတို့အစားတွေချထားပါမယ်ဒီအတွက်လဲဘတ်ဂျက်ကိုတည်ချပြင်ဆင်ထားပါမယ်ပေါ့နော်အဲ့တော့အခုတို့ဘယ်လိုပဲပြည့်ပြည့်ဒီစီမံခန့်ခွဲမှုဘိုင်းပါအားလည်းတို့ဒီဟာ ကိုလာမျိုးဆေးနေမှာတဲ့ကိစ္စရင်းကွန်ပျူတာစနစ်ပိုင်းမှုတွေဒါရင်းပေါ်တာဒါပို့ဝင်နေနေဝေခံရမယ်ဒါကျွန်တော်တို့ကျွန်တော်တို့ဆက်ပြီးစ조사မယ်ဆိုပြီးတော့တို့ဘာဝင်ဖြစ်ဖြစ်ဒါတို့ပြန်ပြီးတော့ဂရီပေးရပါပါเนาะအဲ့တော့ကိုလာကျွန်တော်တို့မတန်ဆွမ်းသူတွေအတွက်ကတော့တိတ်ဟိုအစဉ်ပြေပဲလို့တော့ကျွန်တော်တို့ကတော့တေချာတော့မမျောနိုင်ဘူးစံပြမဲရုံ၅ရုံလေးကျွန်တော်တို့ဘာမှလုံစာလို့ဟိုဘာမှဝှူစာလုံလို့မပြအောင်ပေါ့ဒီရွေးကောက်ပွဲမှာမတန်ဆွမ်းနေ inclusive ဖြစ်တယ်ပြောနေလို့မရအောင်ပေါ့เนาะဟုတ်ကဲ့စံပြမဲက